များပိုင်ကုမ္ပဏီဖြစ်အသွင်ပြောင်းမှုစူးစမ်းနေတဲ့ရတနာမုံတယ်လီဖုန်းဟာကျပ်ငွေ1ဘီလီယံစုရှယ်ယာတွေကိုအများပြည်သူကိုထုတ်ရောင်းတော့မယ်လို့ဇွန်လ10ရက်နေ့မှာကြေညာလိုက်ပါတယ်မြန်မာအစိုးရနဲ့ပုဂ္ဂလိကစီးပွားရေးသမားတွေအရင်စစ်အစိုးရနဲ့ခရိုနီတွေထဲထဲဝင်ဝင်ပါဝင်ပတ်သက်နေတဲ့ရတနာဘုံတယ်လီဖုန်းဟာမြန်မာအစိုးရပိုင် MPD မြန်မာဆက်သွယ်ရေးနီးတူဆက်သွယ်ရေး operator အဖြစ်နိုင်ငံခြားကုမ္ပဏီနှစ်ခုနဲ့ရှင်ပြိုင်ရတော့မှာမို့အစုရှယ်ယာတစုကိုလူတဦးကိုချက်တောင်းကုမ္ပဏီတစ်ခုကိုချက်တသိန်းနှုန်းနဲ့ရောင်းချသွားမယ်လို့ MICT Bank မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်။အဲ့ဒီနောက်မှတမှာအများနဲ့အသက်ဆိုင်သောအထူးပဲဖြစ်မှအများနဲ့သက်ဆိုင်သော public company ဖြစ်သူ registration ပြုကြောင်းနဲ့ visa ပိုင်းနဲ့တရားနဲ့ကျွန်တော်ဆောင်ရွက်ရှိတဲ့အကြောင်းကိုပြပြပါတယ်။အဲဒီလိုဆောင်ရွက်ရင်းနဲ့ valuation တုတ်ပြီးသွားတဲ့နောက်မှာအစုရှယ်ယာစုကျအကောင့်နှုတ်နဲ့အများပြည်သူများရှယ်ယာထုတ်ဝင်နိုင်ဖို့အတွက်ကိုလည်းတင်းစားလေးမှာတရားဝင်ခဲ့တွေ့ပြညာတော့မှာဖြစ်ပါတယ်။ဒီလိုစုပ်ပွဲယူနိုင်အောင်ဆောင်ရွက်တော့မှာဖြစ်ပါတယ်။ဒါကြောင့်ယခင်ကရှိခဲ့တဲ့အားနဲ့ကျအားတာချက်တွေကိုလက်ရှိအခြေအနေမှာအားလုံးပြန်လဲသုံးသပ်ပြီးတော့မှအများပြည်သူမှနေလုံးချူတာစွာနဲ့ရေသွေးပြည့်ပြီးစွာသုံးဆွဲနိုင်ဖို့အတွက်အဓိကရည်မှန်းချက်တစ်ခုအနေနဲ့အကောင့်တဲ့ပေါ်ဆောင်ရွက်လက်ရှိကြောင်းကိုလည်းကျွန်တော်အသိပေးတင်ပြလိုပါတယ်။အမေရိကန်ဒေါ်လာသန်း900နဲ့စတင်လဲပတ်ခဲ့တဲ့ရတနာဘုံတယ်လီဖုန်းဟာမြို့ရောကျေးလက်ဒေသပါမကျန်းမိုဘိုင်းဖုန်းနဲ့အင်တာနက်ဆက်သွယ်ရေးလုပ်ငန်းလုပ်ပိုင်ခွင့်ရရှိပြီးဖြစ်တာကြောင့်စည်းကွက်ဝေစုရရှိရေးပြင်ဆင်လုပ်ဆောင်နေတယ်လို့ပြောဆိုပါရယ်လာမယ့်ဇွန်လ29ရက်နေ့မှာနိုင်ငံခြားကုမ္ပဏီနှစ်ခုကိုဆက်သွယ်ရေး operator ဖြစ်ရွေးချယ်ပြီး6လအတွင်းဝန်ဆောင်မှုလုပ်ငန်းတွေကိုအပြိုင်ဆိုင်လုပ်ဆောင်ရတော့မှာမို့စင်ဆိုးရလက်ထက်ကလေးကစည်းကွက်ကိုလက်ဝကြီးအုပ်ချုပ်ကင်ထားတဲ့ရတနာဘုံတယ်လီဖုန်းနဲ့ MPD တို့ဟာဝန်ဆောင်မှုကုန်ကြမ်းဈေးနဲ့ဤပညာကိုပါရှင်ပြန်ရတော့မှာဖြစ်ပါရယ်evaluation လုပ်ငန်းကချိန်3လအများဆုံး3လနဲ့အပြီးလုပ်မယ်လို့ကျွန်တော်မှတ်ထားပါတယ်။เนาะ international farm ကြီး3-4ခုလောက်ကိုကျွန်တော်တို့ဒါမဲ့ပတ်ထက်မှာခေါ်ယူဆွေးနွေးဖို့ပြင်နေပါတယ်။တို့တွေကတယောက်ဝင်ပြီးတော့ valuation လုပ်ရင်အများဆုံး3လလို့ကျွန်တော်ခန့်မှန်းထားပါတယ်။เนาะဒါကပထမအကြည့်။အဲ3လဆိုရင်ကျွန်တော်တို့3လရဲ့နောက်ပိုင်းမှာကျွန်တော်ရှယ်ယာကြောင့်ပြပါမယ်။ BOD share ဖြစ်ဖို့ကเนาะကျွန်တော်တို့ကလက်ရှိသတ်မှတ်ချက်က3,000အလားဒီကျွန်တော်တို့ထည့်ထားတဲ့လူတွေကအနည်းဆုံးပုဂ္ဂိုလ်က3,000ပါပါတယ်။3,500ပါပါတယ်။3,000ပါပါတယ်။မြန်မာနိုင်ငံမှာဇွန်လကစပြီးမြန်မာနိုင်ငံပိုင်ဆက်သွယ်ရေးကုမ္ပဏီနှစ်ခုဖြစ်တဲ့ MPD နဲ့ရတနာဘုံတယ်လီဖုန်းတို့အပြင်နိုင်ငံခြားကုမ္ပဏီနှစ်ခုရှိလာမှာဖြစ်တာမို့စုစုပေါင်းကုမ္ပဏီ၄ခုကိုဆက်သွယ်ရေးလုပ်ငန်းလုပ်ပိုင်ခွင့်စတင်ပေးတော့မှာဖြစ်ပါတယ်။